ဖောင်ကိုကြည့်ရှုနေကြတဲ့ခုနှစ်အသမီမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဥစွာဗထမနှုတ်ခွန်းဆက်သလိုက်ပါရစေ။2019ခုနှစ်ဒီဇင်ဘာ8ရက်နေ့မှ2019ခုနှစ်ဒီဇင်ဘာ14ရက်နေ့ထိခုနှစ်အသမီတို့အတွက်ကံစားတာအကြောင်းကျိုးအကောင်းဆိုးတွေကိုအကျဏပေါ်စံအစီအစဉ်ကနေဟောကြားပေးမှာဖြစ်ပါတယ်။ဥစွာဗထမအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားသမီးတွေအနေနဲ့ဒီကာလမှာငွေကြေးကိစ္စတွေအကျွေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့စကားများရန်ဖြစ်ရတဲ့တတ်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာငွေကြေးကိစ္စတွေအကျွေးကိစ္စတွေနဲ့မကင်းတဲ့သူတွေအနေနဲ့အထူးသတိထားဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။ဒါ့အပြင်ဝန်ထမ်းတွေအနေနဲ့ကိုယ်လက်ရှိလုပ်ကိုင်နေတဲ့အလုပ်ထဲမှာစိတ်ညစ်စရာလေးတွေပေါ်ပေါက်တတ်ပါတယ်။အဲဒီစိတ်ညစ်စရာရေရှည်ကြံ့ကြာမဲ့ကိစ္စတော့မဟုတ်ပါဘူး။မဟုတ်ဘူးဆိုရင်ကိုကဒီဟာကိုရေရှည်ကြံ့ကြာမဲ့ကိစ္စလို့ထင်ပြီးတော့အလုပ်ကနေထွက်တာမျိုးအလုပ်ကနေပြောင်းတာမျိုးတွေတော့မလုပ်မိအောင်ထိန်းသိမ်းဖို့လိုပါတယ်။ဒါကအခိုက်အတန့်အနေနဲ့ပါပဲ။ဒါအပြင်တနည်းငွေသားသမီးတွေအနေနဲ့ကိုထက်ကြီးခဲ့တဲ့သူတူအိုးစီရနေပြီးတော့လက်ဆောင်ပစ္စည်းတွေရရှိတတ်တဲ့ကာလဖြစ်ပါတယ်။ကောင်းကင်ကတော့ဒီကာလထဲမှာဖျားဘူးခီးလေးတွေတွားဖို့ရှိတယ်။အဲ့ဒီဖျားဘူးခီးရပြန်လာပြီဆိုရင်လေကို့အနေနဲ့ကံစားတာတွေပုံမှုပြီးတော့မြင့်တက်သွားဖို့လည်းရှိပါတယ်။ငရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ပြီးတော့ဒီကာလမှာကို့ရဲ့ချစ်သူစီကနေစမ်းကြဲတဲ့လက်ဆောင်ပစ္စည်းလေးတွေရရှိတတ်တဲ့ကာလဖြစ်ပါတယ်။အထူးသတိထားရှောင်ကြဉ်ရမှာတော့ဒီကာလမှာကျန်းမာရေးကူးဆိုင်ဖို့ပါပဲ။ကျန်းမာရေးအနေနဲ့မိမိဒီကာလထဲမှာခြူကြတတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့6နဲ့1ကိုပေါင်ထုတ်ပေးဖို့လိုပါတယ်။ရေရရအနေနဲ့ကတော့ရှောက်သီးတလုံးပေါ်မှာစီမီထွန်းပြီးတော့အိမ်ဖျားမှာကတ်လုပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကံကောင်းခြင်းတွေပဲရောက်ရှိလာပြီးတော့ကံဆိုးခြင်းတွေအားလုံးပပျောက်လွင့်ပြဲသွားပါလိမ့်မယ်ဗျာ။တနင်္လာသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။တနင်္လာသားသမီးမိတ်ဆွေတွေရဲ့အနေနဲ့ဒီကာလမှာအမွေအနှစ်နဲ့ဆိုင်တဲ့ပြဿနာလေးတွေစကားပြောဆိုရတဲ့ကာလဖြစ်ပါတယ်။အဓိကကအမွေနှစ်နဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့ရရရရှိရင်လည်းရဖို့ပေးရရှိရင်လည်းပေးရဖို့အတွက်ဒီကာလမှာအဓိကစကားပြောရဖို့ရှိပါတယ်။ဒါအပြင်ဝန်ထမ်းတွေအနေနဲ့လည်းအလုပ်ကတစ်ခုပြီးတစ်ခုလုပ်နေရပေမဲ့ငွေမရဘဲနဲ့လူပန်းဖြစ်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာကျန်းမာရေးအနေနဲ့သတိထားဖို့ကတော့ရှားနာလေးတွေပေါက်တတ်ပါတယ်။ဒီကာလမှာအရေးပြားနဲ့ဆိုင်တဲ့ပြဿနာတွေရှားနာတွေအများဆုံးဖြစ်တတ်တဲ့ကာလဖြစ်ပါတယ်။ဆက်ပစ္စည်းတစ်ခုထွက်သွားတာမျိုးတွေလည်းဖြစ်ဖို့ရှိပါတယ်။ဒါပေမဲ့အဲ့ဆက်ပစ္စည်းထွက်ပြီးသွားတော့မှပြန်ပြီးတော့ဝင်လာတတ်ပါတယ်။ငရွယ်သူတွေအနေနဲ့ကိုယ့်ချစ်သူနဲ့ကိုယ်နဲ့စိုင်းနောက်ရင်းကနေပြီးတော့ထိခိုက်ဒဏ်ရာရတာမျိုးတွေဖြစ်တတ်တို့ခြုံထက်တဲ့ပစ္စည်းတွေကိုအတက်နိုင်ဆုံးရှောင်ကျဉ်ဖို့လိုပါတယ်။ထီထိုးမယ်ဆိုရင်တော့ခွန်နဲ့နှစ်ကိုပေါအောင်ထုတ်ပေးဖို့လိုပါတယ်။ရေရအနေနဲ့ကတော့ကိုယ့်ရဲ့နေအိမ်ဖျားမှာကန်းကော်ပန်းစက်တညွန့်ကိုနေအိမ်ဖျားမှာကတ်လှူပြီးတော့ကိုယ့်စီကိုကံကောင်းခြင်းတွေရောက်ရှိပြီးကံဆိုးခြင်းတွေအလုံးလွင့်ပြောက်ပါစေလို့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကံကောင်းခြင်းတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။အင်္ဂါသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။အင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအများဆုံးပင်ပန်းတက်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာပစ္စည်းဥစ္စာပျောက်တာမျိုးလူလိန်ခံရတာမျိုးလေးလည်းဖြစ်ပေါ်တက်တဲ့ကာလဖြစ်ပါတယ်။ရဝေးရဆွေမျိုးသားချင်းတူဦးကိုယ်ဒုက္ခပေးခြင်းခံရမဲ့ကာလဖြစ်ပါတယ်။အဓိကကနာမည်မှာကြာသာပရိတောက်ကြပါတဲ့သူတူဦးဆိုရင်ပို့ပြီးတော့သတိထားဖို့လိုပါတယ်။ကိုယ်အိမ်သားတဲ့ကကိုယ့်ထက်ငယ်တဲ့သူတူဦးလည်းကျန်းမာရေးညံ့တက်တဲ့ကာလဖြစ်ပါတယ်။ဒီကာလမှာအညံ့နေအားလုံးစုနေပေမဲ့ဒီအညံ့တွေကရှည်ရှည်ဖြစ်မဲ့အညံ့မျိုးတော့မဟုတ်ပါဘူး။ငယ်ရွယ်သူတွေအနေနဲ့လည်းကိုယ့်ရဲ့ချစ်သူရဲ့ညိုညင်ခြင်းကိုအများဆုံးခံရတတ်တဲ့ကာလဖြစ်ပါတယ်။သတိထားရှောင်ကျဉ်ဖို့ကတော့ဒီကာလမှာကိုယ့်ရဲ့နေအိမ်ကိုခြေနှစ်ချောင်းဝင်တာကိုအတတ်နိုင်ဆုံးသတိထားဖို့လိုပါတယ်။ခြေနှစ်ချောင်းဝင်ရင်ကိုယ့်စီကိုဝင်လာမဲ့လက်လာပါတွေအများဆုံးပိတ်ဆို့သွားတတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမဲ့ဆိုရင်တော့တုံညာနဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကိုအိမ်အနီးနားမှာရှိတဲ့ဘုံကြီးကျောင်းတောင်ကျောင်းကိုသွားပြီးတော့ဘုံကြီးကျောင်းမှာရှိတဲ့ကုဒီဘုံကြီးကျောင်းရဲ့အိမ်သားကိုတန်ရှင်းရေးပြုလုပ်ပေးပြီးတော့ကိုယ့်ရဲ့ကံစားတာအညံ့နဲ့အာလုံးလွင့်ပြောက်ပါစေလို့တောင်းစုပြုပေးပါဒါဆိုရင်ကံကောင်းခြင်းတွေပဲကြံရှိနေမှာဖြစ်ပါတယ်ဗျာဘုဒ္ဓဥဒ္ဓသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်
ဗုဒ္ဓဦးသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာလုပ်ငန်းအသစ်တွေစတင်မယ်ဆိုရင်အကောင်းမွန်ဆုံးကာလလို့ပြောချင်ပါတယ်ဒီကာလမှာကိုယ့်ရဲ့အကျန်စီအသစ်တွေလုပ်ငန်းအသစ်တွေကိုအမြန်ဆုံးအကောင့်ထဲပေါ်ပြီးတော့စတင်တဲ့ကာလဖြစ်ပါတယ်ဒီကာလမှာဖျားဘူးခီးတွေရက်ဝဲခီးတွေလည်းသွားဖို့ရှိပါတယ်တခုတည်းထားမှာသူတို့ဘာကလာအပ်တဲ့ပစ္စည်းကိုအတက်နိုင်ဆုံးလက်မခံမိဖို့တော့တည်ထားပါမယ်မဟုတ်ဘူးဆိုရင်ဓာတ်ဖို့ကလက်ဝင်ရှုဆိုသလိုဖြစ်တတ်တဲ့ဂိမ်းရှိနေပါတယ်ရင်းနေတဲ့သူတူဦးရဲ့အဆွတ်ဆွဲအပြောဆိုလဲခံရတတ်တဲ့ကာလဖြစ်ပါတယ်ဒါပေမဲ့တိတ်မကြပါဘူးပြေလည်သွားပါလိမ့်မယ်ငယ်ရွယ်သူတွေအနေနဲ့ကိုယ့်ရဲ့ချစ်သူကိုချစ်ခင်ရတဲ့သူစီကနေပြီးတော့ခက်လွလွနဲ့ပြောကြတဲ့ဂတိစကားတွေကိုယုံစားမိလို့မှားယွင်းတတ်တဲ့ကာလဖြစ်ပါတယ်ဂတိကားရှောင်ကြဉ်ရမှာကတော့အဓိကကသူတို့ဘာကိစ္စကိုကိုယ့်ကိစ္စလို့သဘောထားပြီးဂျားဝင်ဖြည့်ရှင်းတာကိုအတတ်နိုင်ဆုံးရှောင်ကြဉ်စေချင်ပါတယ်မဟုတ်ဘူးဆိုရင်အဲ့ဒီဟာကပြဿနာအကြီးကြီးမားမားလေးတွေပေါ်ပေါက်ပါလိမ့်မယ်ထိထိုးမယ်ဆိုရင်တော့ငားနဲ့လေးကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကိုယ့်နေအိမ်ဖေးရမှာမုတ်ဖတ်ထုတ်ငားထုတ်ကိုနေအိမ်ဖေးရမှာကတ်လှူပြီးတော့ကိုယ့်စီကိုကန်ကောင်းခြင်းတွေပဲရောက်ရှိပြီးကန်ဆိုးခြင်းတွေအားလုံးပပျောက်ပါစေလို့တောင်းဆုပြုပေးပါဒါဆိုရင်ကိုယ့်စီမှာကံကောင်းခြင်းတွေပဲကြံရှိနေမှာဖြစ်ပါတယ်ဗျာ။ကြာသပိတ်သားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။ကြာသပိတ်သားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာကိုယ့်ရဲ့မိတ်ဆွေတူဦးကြောင့်ငွေဝင်တတ်တဲ့ကာလဖြစ်ပါတယ်။အိမ်အောင်တွေအနေနဲ့ကတော့ဒီကာလမှာအိမ်အောင်ရင်းမှာအနောက်ရှက်လေးတွေပေါ်ပေါက်တက်ပါတယ်။အဓိကကကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းကြောင့်အိမ်အောင်ရင်းမှာပြိပခအတွင်ဆောင်သွားတတ်တဲ့ကာလဖြစ်ပါတယ်။လုပ်ငန်းရှင်တွေအနေနဲ့စီးပွားရေးကိုအင်းနဲ့အားနဲ့လှုပ်ဆောင်လို့မကောင်းသေးတဲ့ကာလပါ။ဒီကာလမှာကိုယ့်အနေနဲ့လုပ်ငန်းတိုးချဲ့မှာတို့လုပ်ငန်းအသစ်တွေစတင်မှာတို့ဆိုရင်အင်းနဲ့အားနဲ့မလုပ်ပါနဲ့အောင်မဖြစ်မနေစတင်ဖို့လိုအပ်တယ်ဆိုရင်လည်းအနှဲငယ်မြော့တွေးတိုးဆန်းတယ်လို့မျိုးအနှဲငယ်လေးပဲလှုပ်ဆောင်ဖို့လုပ်တင်တဲ့ကာလဖြစ်ပါတယ်ဒီကာလမှာဖြည့်ရှင်းစရာပြဿနာလေးတွေလည်းပေါ်ပေါက်တက်ပါတယ်ဌာနတွင်းမှာဝန်ထမ်းတွေအနေနဲ့အထက်လူကြီးရဲ့အပြစ်ပေးခြင်းလည်းခံရတတ်တဲ့ကာလဖြစ်လို့ကိုယ့်အထက်လူကြီးနဲ့ကိုယ်နဲ့ဆက်ဆံရမှာတတိထားဆင်ခြင်ဖို့တော့လိုပါတယ်ငယ်ရွယ်သူတွေအနေနဲ့ဒီကာလမှာသူတို့ဘာရဲ့ဂျားဝင်သွေးထိုးမှုကိုခံတတ်ရအရတတ်တဲ့ကာလဖြစ်လို့ဒီကကချစ်သူနဲ့မိမိနားလည်မှုရှိရှိနဲ့ဖြတ်တန်းဖို့လိုအပ်တဲ့ကာလဖြစ်ပါတယ်အဓိကရှောင်ကျင်ရမှာကတော့အဓိကနဲ့တာမညာကိုခွဲခြားပြီးနားလည်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်အဓိကကိုတာမညာထင်တာမညာကိုအဓိကထင်ပြီးလို့မှားယွင်းနဲ့ဆုံးဖြတ်ချက်တွေဆုံးဖြတ်မိတတ်တဲ့ကာလဖြစ်ပါတယ်ထိထိုးမယ်ဆိုရင်တော့ငားနဲ့သုံးကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကိုယ့်ရဲ့နေအိမ်ဖျားမှာစီဒမင်းတပွဲကိုနေအိမ်ဖျားမှာကတ်လှူပြီးတော့ကိုယ့်စီကိုကန်ကောင်းခြင်းတွေရောက်ရှိပြီးကန်ဆိုးခြင်းတွေအားလုံးပပျောက်ပါစေလို့တောင်းဆုပြုပေးပါဒါဆိုရင်ကန်ကောင်းခြင်းတွေပဲခြံရှိနေမှာဖြစ်ပါတယ်ဗျာတောက်ကြသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်တောက်ကြသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာကိုယ့်အရင်ကမရောက်ဖူးသေးတဲ့နေရာဌာနတွေရောက်ရှိရတတ်တဲ့ကာလဖြစ်ပါတယ်ရဝေးမြေချခီးကြီးမှာအဓိကကိုမရောက်ဖူးသေးတဲ့ဒေတာတွေကိုအများဆုံးတွားရောက်ရတတ်တဲ့ကာလဖြစ်ပါတယ်။တွားရောက်ခြင်းကလည်းကောင်းသောရောက်ခြင်းဖြစ်ပါတယ်။ကလေးငယ်တွေကိုကိုမထင်ထားဘဲနဲ့စာရေးကိရိယာတွေလှူဒန်းဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။အဲ့ဒီလိုအလှဒန်းပြုလုပ်ပြီးတာနဲ့ကိုစီကိုငွေကြေးလက်လာပါတယ်။ဒီရလာဝင်လာဖို့ရှိပါတယ်။စကားပြောမတည်တဲ့မိတ်ဆွေတူကိုအကြောင်းပြုပြီးပြဿနာလေးတွေတော့ပေါ်ပေါက်တက်လို့တောက်ကြသားမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာသတိထားဖို့တော့လိုပါတယ်။ငယ်ရွယ်သူတွေအနေနဲ့ဒီကာလမျက်နာအထူးပွင့်လန်းတက်တဲ့ကာလဖြစ်လို့ကိုယ်အနေနဲ့ဒီစမ်းပွင့်ခြင်းကိုအဓိကတစ္ဆာတရားကိုကင်ပြီးတော့ရှောင်ကျင်ဖို့တော့လိုအပ်တဲ့ကာလဖြစ်ပါတယ်။သတိထားရှောင်ကျင်ရမှာဒီကာလမှာတောက်ကြသားသမီးရဲ့အနေနဲ့လောင်းကစားကိုလုံးဝကိုမပြုလုပ်တဲ့ကာလဖြစ်ပါတယ်။လောင်းကစားပြုလုပ်မိရင်ကိုယ့်စီမှာရှိတဲ့ငွေကြေးအပြင်နောက်ထပ်ဝင်လာမဲ့ငွေကြေးလက်လာပါတွေပါပိတ်ဆို့သွားတတ်တဲ့ကာလဖြစ်ပါတယ်။ထိထိုးမယ်ဆိုရင်တော့တစ်နဲ့လေးကိုပေါအောင်ထိုးပေးဖို့လိုပါတယ်ရေရရာအနေနဲ့ကိုယ့်ရဲ့နေအိမ်ဖျားမှာပဲဝတ်သားဟင်းနဲ့ဆွန်တပွဲကိုကတ်လှူပြီးတော့ကိုယ့်စီကိုကန်ကောင်းခြင်းတွေရောက်ရှိပြီးကန်ဆိုးခြင်းတွေပပျောက်ပါစေလို့တောင်းဆုပြုပေးပါဒါဆိုရင်ကန်ကောင်းခြင်းတွေပဲကိုယ့်စီကိုရောက်ရှိလာမှာဖြစ်ပါတယ်ဗျာစနေသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်စနေသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာငွေအတွက်အပူတစ်ပြင်းနဲ့ရှာဖွေရတတ်တဲ့ကာလဖြစ်ပါတယ်ဒါအပြင်ကိုမထင်ထားတဲ့သူတူဦးကကိုကိုလိန်ညာသွားတာမျိုးလဲခံရတတ်တဲ့ကာလဖြစ်ပါတယ်ကိုအိမ်မှာအိမ်တွင်းဆွဲတဲ့သူတွေအနေနဲ့အိမ်တွင်းမှာဆွဲထားတဲ့အုံဒီရနဲ့အုံအဆုတ်ပောက်ခဲ့မယ်ဆိုရင်ထီထိုးပေးဖို့လိုပါတယ်ထီထိုးမယ်ဆိုရင်လည်းအဓိကကလေးနဲ့
သုံးကိုပအောင်ထိုးပေးပါဝန်ထမ်းတွေအနေနဲ့အကြီးကဲနဲ့စကားများရတတ်တယ်ဒါပေမဲ့အဲ့အကြီးကဲနဲ့စကားများပြီးမှကိုယ့်စီကိုအခွင့်အလမ်းကောင်းနေလဲရောက်ရှိလာတတ်ပါတယ်ဒီကာလမှာကိုယ့်ရဲ့နေအိမ်ကိုတရိษံတကောင်ကောင်ရောက်ရှိလာတတ်တယ်အဲ့တရိษံရောက်ရှိလာရင်သူတော်ကိုပြန်ပြီးတော့လက်ဆောင်ပေးလိုက်ပါမဟုတ်ဘူးဆိုရင်ကိုယ့်နေအိမ်မှာရှိတဲ့အကြီးကဲတူဦးကျမ်းမာရေးညံ့သွားတတ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ချစ်သူနဲ့ကိုနဲ့ရှည်လန်းခီးလိုနေရာမျိုးတွေကိုတွားခြင်းကိုတတ်နိုင်ဆုံးရှောင်ကျင်ဖို့လိုပါတယ်။အဲ့ဒီလိုတွားရင်စကားများရံဖြစ်ပြီးတော့ကွဲကြပြဲကြတဲ့အဆင့်ထိဖြစ်သွားတတ်လို့ပါပဲ။တတိထားရှောင်ကျင်တင်တာကတော့စနေသားသမီးတွေအနေနဲ့ဝန်ထမ်းဖြစ်စေဘာမှမလုပ်ကြိုင်တဲ့သူဖြစ်စေနေရာပြောင်းရွှေ့တာမလုပ်သင့်တဲ့ကာလပါ။ဒီကာလမှာအပြောင်းအရွှေ့တွေလုပ်မယ်ဆိုရင်ကိုယ့်စီကိုကန့်ကွက်ခြင်းတက်ကန့်ဆိုးခြင်းတွေပဲပါလာမလိမ့်မယ်ကြ။ထီထိုးမယ်ဆိုရင်တော့အစောကရှေ့ပိုင်းမှာပြောခဲ့တဲ့လေးနဲ့၃ကိုပဲအဓိကထိုးပေးပါ။ရေရာအနေနဲ့ကိုယ့်ရဲ့နေအိမ်မျက်နှာစာရှေ့ကိုစားရည်ပတ်ဖြန်းပေးဖို့လိုပါတယ်။စားရည်ကရေနွေးပွက်ပွက်တဲပြီးတော့အေးနည်းနည်းလေးခံလိုက်ပါ။ရေကြဲရေးအဆင့်လောက်ရောက်ပြီဆိုရင်စားလက်သုံးစုပ်မိမိလက်နဲ့ထည့်ပြီးတော့အဲ့ဒီစားရည်ကိုကိုယ့်ရဲ့နေအိမ်မျက်နှာစာကိုပတ်ဖြန်းပေးပါ။ဒါဆိုရင်ကိုယ့်စီကိုကန့်ကောင်းခြင်းတွေပဲရောက်ရှိပြီးကန့်ဆိုးခြင်းတွေအားလုံးလွင့်ပြောက်ပြည့်ပြည့်သွားပါလိမ့်မယ်ဗျာ။မြန်မာပလက်ဖောင်းရဲ့အချနာဟောစတန်အစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ခုနှစ်သားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာကိုကျမ်းမာနဲ့ပြည့်စုံကြပါစေလို့ထပ်မံပြီးတော့တောင်းစုပြုရင်းနဲ့အချနာဟောစတန်အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ရပါတယ်ဗျာ။